very very အကြောင်းကိုပြောပြလာခဲ့တာအခုဆိုလို့ရှိရင်အခရာတွေတိမ့်မဲ့ data type character variable လို့ခေါ်တဲ့ char data type အကြောင်းကိုဆရာတို့ရှင်းပြမှာဖြစ်ပါတယ်ဆရာတို့အချက်လက်တွေသိသိတဲ့အချိန်မှာအခရာတွေစာလုံးတွေကိုသိသိရတာတွေရှိပါတယ်အဲ့ဒီအခရာတွေကိုသိတဲ့အချိန်မှာဆရာတို့ data type အနေနဲ့ char ဆိုတဲ့ data type ကိုသုံးပါတယ်အဲ့ဒီမှာနာမည်ပေးတာကတော့ variable နာမည်ကကိုကြိုက်တဲ့နာမည်ပေးလို့ရပါတယ်ရှေ့မှာ English alphabet နဲ့စရပါတယ်အခုထားပါတော့ alpha လို့နာမည်ပေးထားတဲ့အခရာတွေသိမ်းလို့ရတဲ့ variable တွေထဲမှာအခရာ a ကိုသိမ်းပြပါဒါသည်ဆရာတို့ပြောနေတဲ့ variable ကိုတိဆောက်တယ်အဲ့ variable အလွတ်ထဲကိုတခါတည်း a ကိုထည့်ပေးလိုက်တာဖြစ်ပါတယ်အခုဆိုရင် alpha ဆိုတဲ့ variable ထဲမှာ character variable ထဲမှာ a ဆိုတာရှိနေပါပြီအဲ့လိုပဲဆရာတို့အနေနဲ့တခြားအခရာတွေကိုလည်းသိသိလို့ရပါတယ်ဒီမှာဆရာတို့ထည့်သွင်းလိုက်တဲ့1ကအခရာ1ဖြစ်ပါတယ် integer တန်ဖိုး1မဟုတ်ပါဘူးအဲ့တော့ integer တန်ဖိုး1ဆိုလို့ရှိရင် single ကုတ်နဲ့ရေးသားဖို့မလိုပါဘူးဥပမာဆရာတို့ integer တန်ဖိုး1ရေးမယ်ဆိုရင်အခုလိုရေးရမှာဖြစ်ပါတယ် single ကုတ်နဲ့ရေးထားတဲ့1ဒီအခရာ1မဟုတ်ဘဲနဲ့integer တန်ဖိုး1မဟုတ်ဘဲနဲ့အခရာ1ဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့ဒီအခရာတွေ integer တွေကိုဘယ်လိုခွဲခြားထားလဲဆိုလို့ရှိရင် SC table ရအခရာတွေကိုခွဲခြားထားတယ်လို့ပြောလို့ရပါတယ်အဲ့တော့ဒါသည် SC table online ဖြစ်ပါတယ် SC table တော့ xyz ဒီမှာဆိုလို့ရှိရင်သူကအများသဘောတူထားတဲ့ဒီ SC အခရာလေးတွေကိုဖော်ပြထားတာဖြစ်ပါတယ်မြင်သာအောင်လို့ပို့သေးတဲ့ဇာတ်တစ်ခုပြပါမယ်ဒီပုံမှာဆိုလို့ရှိရင်သူကအခရာတွေကိုပြထားတာဖြစ်ပါတယ်အဲ့ဒီမှာဒီ char ဆိုတဲ့ဒီဇာတ်မှာပြထားတာအခရာတွေဖြစ်ပြီးတော့ဘယ်ဘက်စုံစုံ DEC လို့ပြထားတာသူ့ရဲ့ integer value တွေဖြစ်ပါတယ် equivalent integer value တွေဖြစ်ပါတယ် hash လို့ပြထားတဲ့နေရာမှာ equivalent hash value တွေဖြစ်ပါတယ်အသုံးများတာကတော့ဒီ integer နဲ့ hash value တွေအသုံးများပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်မြင်သာတဲ့အခရာတွေဒီ integer တန်ဖိုး32မှာစပြီးတော့ရှိတာဖြစ်ပါတယ် space ကနေစမယ် exclamation single double quote စသဖြင့်ဒါတွေအားလုံးဒီအခရာတွေဖြစ်ပါတယ်အဲ့ဒီအခရာတွေမှာသူနဲ့တူညီတဲ့ integer value တွေရှိပါတယ်အဲ့ဒါတွေကို SC value လို့လည်းခေါ်လေးရှိပါတယ်အဲ့တော့အဲ့ဒီ value တွေကိုဆရာတို့အသုံးချပြီးတော့လည်းအခရာတွေကိုဖန်တီးလို့ရပါတယ်အခုဒီမှာဆရာတို့ထည့်လိုက်တဲ့ A လေးအသေးလေးက integer တန်ဖိုး97နဲ့ညီနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ဆရာတို့အဲ့ဒီ integer တန်ဖိုးကိုသုံးပြီးတော့လည်းပေါ်ပြနိုင်ပါတယ်ဥပမာအဲ့တော့97လို့ဆရာတို့ကအခရာနဲ့မရေးဘဲနဲ့ integer တန်ဖိုးထည့်ပေးလိုက်လို့ရှိရင်သူက SC table က97မှာရှိနေတဲ့ value ကိုယူသုံးမှာဖြစ်ပါတယ်အဲ့ဒီ value ကလည်း A ပါပဲဒါလေးကိုဆရာတို့ print ထုတ်ကြည့်အောင်အဲ့တော့ serial print နဲ့ဆရာတို့ print ထုတ်ကြည့်မယ်အဲ့တော့ alpha ကိုအရင် print ထုတ်ကြည့်မယ်ပြီးလို့ရှိရင် zeta ကို print ထုတ်ကြည့်ပါမယ်အဲ့နှစ်ခုလုံးကဘာတွေထွက်လာမလဲကြည့်ကြရအောင်အခု error ဖြစ်တဲ့အကြောင်းရင်းကတော့ဆရာတို့ very very ကိုကြီးညာထားတာကဆရာတို့ဒီဘက် function ထဲမှာကြီးညာထားတာဖြစ်ပြီးတော့ loop function ထဲမှာအဲ့ဒီ variable တွေမသိလို့ဖြစ်ပါတယ်ဒါသည်ဆရာရှင်းပြခြင်းတဲ့အကြောင်းအရာတစ်ခုပါအဲ့တော့ variable တွေဒီ scope ဆိုတဲ့သူ့နယ်မြေရှိပါတယ်အဲ့နယ်မြေတွေဒီဒီ green လေးတွေနဲ့ခတ်ထားတာဖြစ်ပါတယ်ဒီ function ထဲမှာကြီးညာထားတဲ့ဒီ green ထဲမှာကြီးညာထားတဲ့ variable ဒီ green ထဲမှာပဲသူ့ကိုအသုံးချနိုင်ပါတယ်တခြား function တွေတခြား green တွေကနေပြီးတော့လှမ်းသုံးလို့မရပါဘူး
အဲ့လိုသုံးကျင်နေဆိုရင်အဲ့ variable တွေကိုဆရာတို့အနေနဲ့ external variable အဖြစ် function တွေရဲ့အပြင်ဘက်ဟိုအစုပ်အပိုင်းမှာတွားပြီးတော့ကြီးညာထားရမှာဖြစ်ပါတယ်ဒါဆိုရင်တော့သူတို့ကိုဘယ် function ရမဆိုယူသုံးနိုင်မှာဖြစ်ပါတယ်အဲ့တော့အခုဆရာပြောတဲ့အချက်တိုင်းကအသေးစိတ်သိထားရမှာဖြစ်ပါတယ်ဒါမှ program လေးရေးသားနိုင်မှာပါအခုဆရာတို့ပြန်ပြီးတော့ run လိုက်မယ်ဆိုလို့ရှိရင်ဆရာတို့ serial ကို object ကြီးညာဖို့ကြံခဲ့ပါတယ်အမှားtiêuပြပါเนาะဒီနေ့တော့အမှားကြီးtiêuပြတာများပါပြီ serial တော့ print begin 9600အခုနေ run လိုက်မယ်ဆိုလို့ရှိရင် alpha နဲ့ zeta တန်ဖိုးတွေထွက်လာပါပြီ alpha of zeta ကို a တွေကြီးပဲထွက်လာတာဖြစ်ပါတယ်အဲ့တော့အခရာကိုကိုစားပြုတဲ့ချိန်မှာ single ကုန်းနဲ့အခရာကိုထည့်ပေးလို့ရတယ်လို့သူ့ရဲ့ equivalent integer value ကိုထည့်ပေးလိုက်ရင်လည်းအဲ့ဒီအခရာတန်ဖိုးပြန်ထွက်လာမှာဖြစ်ပါတယ်ဒီချက်လေးကသူ့ရဲ့ထူးခြားတဲ့ချက်လေးပါအဲ့တော့ဆရာတို့ဒီမှာမြင်သာအောင်လို့ serial တော့ print နဲ့ရေးပါမယ်ပြီးတော့မှဒါလေးကိုတစ်ချောင်းရှင်းမယ်အခုနေ run ကြည့်မယ်ဆိုလို့ရှိရင်ဘယ်ကောင်တွေကဘာကြီးထွက်လာလဲဆိုတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ alpha ရော zeta ရော a ထွက်လာတာဖြစ်ပါတယ်အဲ့တော့97မထားဘဲနဲ့98ထားလိုက်ဘာဖြစ်မလဲဒါဆိုရင်ကြည့်ရအောင်98ထားလိုက်ရင် b ဖြစ်သွားပါပြီ zeta က b ဖြစ်သွားပါပြီအဲ့တော့ axis table မှာတွားကြည့်ရအောင်တကယ်ပဲ98ကအဲ့လိုဖြစ်သလားဒီဘက်က integer value တွေပါအဲ့တော့98ဒီ b ဖြစ်ပါတယ်99ဒီ c ဖြစ်ပါတယ်အဲ့တော့ binary နဲ့ပေါ်ပြမယ်ဆိုရင်ဒီကဏ္ဍအနေနဲ့ပေါ်ပြမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ table လေးဒီဆရာတို့အနေနဲ့အရေးကြီးတဲ့ table တွေထဲမှာပါပါတယ်အဲ့တော့သူ့တန်ဖိုးက127အထိပါပါတယ်127ဒီဆရာတို့ delete key ကိုကိုစားပြုပါတယ်အဲ့တော့ axis table ကိုတည်ထားခြင်းအပြင်ဆရာတို့အနေနဲ့နောက်ပိုင်းမှာလိုအပ်တဲ့အတွက်ချက်တွေပြုလုပ်တဲ့ချိန်မှာအသုံးဝင်လာပါလိမ့်မယ်အခုဆိုလို့ရှိရင် character variable သုံးတဲ့အကြောင်းကိုအခြေခံတော့တည်သွားပြီလို့ယူဆပါတယ်သူနဲ့ဆိုင်တဲ့နေရာတွေကြားလို့ရှိရင်ဒီအကြောင်းအရာတွေကိုချက်ပြီးသင်ပေးဦးမှာပါအခုသင်ပေးလိုက်တာက character variable ရဲ့ introduction အဆင့်လောက်ပဲရှိပါသေးတယ်ဒါပေမဲ့ဒီလောက်ဆိုရင်တော့အခြေခံ program တွေထဲမှာထည့်သုံးတဲ့အချိန်ရှင်းပြလို့လွယ်အောင်သင်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ဒီသင်ခန်းစာမှာတစ်ခုပြောချင်တာကဆရာသင်ခန်းစာတွေဒီလွယ်အောင်ဦးစားပေးပြီးတော့သင်ထားတဲ့သင်ခန်းစာတွေဖြစ်ပါတယ်နည်းနည်းချင်းသင်ပြီးတော့မှလိုအပ်တဲ့နေရာကြာမှာဖြည်းဖြည်းချင်းဖြည့်ပြီးတော့သင်ပေးသွားမှာဖြစ်ပါတယ်အပြည့်စုံတစ်ခါလေးသင်ကြားပေးတဲ့ပုံစံမျိုးနဲ့သင်လိုက်ရင်ကျောင်းသားတွေအတွက်အရန်ပြင်းစရာဖြစ်သွားမှာဆိုလို့ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်